anu chi man piao ta lat ne tu ye tan bo man bo go chi mi de kha nit ka la mya man de ma shi ni da ga tain ta mu da a man dia ga ro man ye naw ma da so man shi ye ni da ga ba tu le sait the swe ro a yait le a tan shi de lo lo ko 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 lu yong khan le pi ko lu yong ko ko pyan tat lai de နေရွက်တစ်ဖက်ပြတ်နေတဲ့ပကြီးဆရာနဲ့ခြေတစ်ဖက်ဆာနေတဲ့လူပြည့်သမားအားလုံးပြုံးပျော်နေတော့မှတိတ်တိတ်လေးပြန်ထွက်သွားတယ်။လူတိုင်းအတွက်ကမနှက်ခင်သူတို့အတွက်ကြာညှင့်လည်နေတွေ့ဝေဖို့တောင်အချိန်ရှိပါရဲ့လားဖြစ်ဘူးမှသာမဖြစ်ဘူးလို့ညှင်းလို့ရမှာအခုအသက်ရှင်နေတယ်မရှင်ဘူးလို့ညှင်းလို့ရတယ်အခုမတည်သေးဘူးမတည်ဘူးလို့ညှင်းလို့မရဘူးသူများခူးပြီးမှပတ်မယ်ဆိုရနဲ့ရှာထက်လေမှန်တွေကိုတော့မှိုင်းမမိပါစေနဲ့နေမုံနှစ်ရက်တလ2020